ကျွန်တော်ရှေ့အပိုင်းလေးတွေရသွားရင်အခုအပိုင်းလေးမှာကျွန်တော်လင်းစားရဲ့အသေးပေါ်မှာစာရိုက်ဖို့အတွက်ကျွန်တော်အချိုးချတဲ့အပိုင်းလေးပေါ့နော်ဒါလေးကိုကျွန်တော်ဆက်ပြီးလေ့လာပါမယ်ရှေ့မှာလင်းစားရဲ့အကြီးကတော့လွယ်တယ်ပေါ့နော်လွယ်တယ်ဆိုတာကသူ့ရဲ့ဒီမှာဒီအသားဒီစာရိုက်ပေါ်မှာမြင်းချောင်းလေးတွေမရှိတဲ့အတွက်ကျွန်တော်အချိုးချရလွယ်တယ်ပေါ့နော်အဲ့တော့ဒီအသေးဆိုင်မှာကျတော့ဟိုအတွင်းထဲမှာကျွန်တော်တို့စာရိုက်ကအပေါ်မှာဒီလိုမြင်းချောင်းလေးတွေပါတဲ့အတွက်ကြောင့်ကျွန်တော်တေချာစကေးချပေးဖို့လိုတယ်အဲ့တော့ကိုချလိုက်တဲ့စကေးကလည်းဒီကွက်တိကြောက်ရမယ်လို့မဆိုလို့ printer ကြောင့်လည်းဆိုင်နေပေါ့နော်အဲ့တော့တစ်ခါကျရင်ကိုချလိုက်တဲ့စကေးမှန်တယ်ဆိုပေမဲ့ printer မှာဒီစာရိုက်ကိုထည့်တဲ့အခါမှာကျွန်တော်တို့စောင်းနေတာတို့printer ကငကူတွေကဟို alignment မညီတာပေါ့နော်ဟိုစာရီပိုင်းထုတ်လို့ချင်းနည်းနည်းလေးစောင်းနေတတ်တာမျိုးဆိုရင်တော့ကျွန်တော်တို့စာရိုက်ပေါ်မှာစာရိုက်ပြီးတဲ့အခါမှာကြည့်လိုက်လို့ရှိရင်ကျွန်တော်နည်းနည်းလေးလွဲကောင်းလွဲပါလိမ့်မယ်ဟုတ်ပြီနော်အဲ့ဒီလွဲတဲ့ဟာကိုမှကျွန်တော်တို့ကစကေးထဲမှာသွားပြီးတော့နည်းနည်းလေးပြန်ပြင်ပေးမှာဟုတ်ပြီနော်လောဆယ်တော့သူ့ရဲ့အချိုးတိုင်းစကေးတိုင်းကျွန်တော်ချမယ်ပြီးတော့ print scan ထုတ်ကြည့်မယ် print scan ထုတ်လိုက်လို့ဒီထက်ကစာကြောင်းတစ်ကြောင်းကနည်းနည်းရွဲ့နေပြီဆိုတာနဲ့ကျွန်တော်တို့ဗာလိုက်လို့မလဲဆိုအဲ့စာကြောင်းလို့ကျွန်တော်တို့အပေါ်နည်းနည်းတင်တာတို့ချတာတို့ပြန်လုပ်ရမှာပေါ့နော်အဲ့လိုမျိုးသွားမှာပါအဲ့တော့အခုလောဆယ်ကျွန်တော်တို့အချိုးရင်ချကြည့်အောင်အဲ့တော့ size အသေး size ကလေးကဒီကနေဒီတီကို 6.3 လက်မရှိတယ်ဒီကနေဒီတီကို3ခွဲရှိတယ်ဟုတ်ပြီနော်3ခွဲရှိတယ်ဆိုတော့ကျွန်တော်တို့ဒီပုံစံလေးပေါ့ဒါလေးကိုအရင်အချိုးချမယ်ပြီးတော့မှ A4 ထဲမှာသွားထည့်မှာနော်အဲ့တော့ file နဲ့ကနေယူခေါ်အဲ့မှာ inches ပြောင်းမယ်ပြီးတော့မှသူ့ရဲ့အကျယ်က 6.3 လက်မရှိတယ်အမြင့်ကကျတော့ 3.5 လက်မရှိတယ်ပြီးတော့ရင်မလုပ်မလဲဆိုတော့ okay ပေါ့နော် cm ကြီးပြောင်းလိုက်ရတယ်ကျွန်တော်အခုလောဆယ်မှာပြောင်းတော့နော်ပြီးတော့ရင် okay ပါရပြီဟုတ်ပြီပြီးသွားလို့ရှိရင်ကျွန်တော်ဆက်ပြီးကြည့်မယ်အဲ့တော့ဒီထိတ်ကနေပြီးတော့ဒီမြင်းထိတ်ကလေးထိကိုဘယ်လောက်ရှိလဲဆိုလို့ရှိရင်2ခွဲရှိတယ်ဟုတ်ပြီနော်2ခွဲရှိတယ်ဆိုတော့ကျွန်တော် guideline ခေါ်မယ် Photoshop ကိုပြန်သွားပြီးတော့ရင် view တွေကိုသွားပြီးတော့အောက်မှာ new guide ဆိုတာရှိပါတယ် new guide ကိုခေါ်ကျွန်တော်တို့က download ယူမှာဖြစ်တဲ့အတွက်ဒီမှာ particle ရွေးပါမယ်ပြီးတော့ရင် 2.5 ဟုတ်ပြီနော် 2.5 ယူလိုက်မယ်ပြီးတော့ရင် enter ခေါက်ပါဒီကနေဒီထိ 2.5 ရသွားပြီပြီးလို့ရှိရင်ဒီစာရွက်ထိတ်ကနေပြီးတော့ဒီမြင်းလေးအထိကို 1.4 ရှိပါတယ် 1.4 အကျယ်ပေါ့နော်အဲ့တော့ကျွန်တော်တို့ view တွေကိုထပ်သွား new guide ဆိုတာလေးခေါ်မယ်ကျွန်တော်တို့အခုအလျားလိုက်ယူမှာဖြစ်တဲ့အတွက် horizontal ကိုသွားမယ်ပြီးတော့ 1.4 ပေါ့ပြီးတော့ enter ခေါက်ပါရလားဟုတ်ပြီနော် okay ပြီးသွားလို့ရှိရင်ဒီကနေဒီထိက 1.4 ပြီးရင်ဒီမြင်းတစ်ခုနဲ့တစ်ခုကြား 0.3 ချားတယ်ဟုတ်ပြီနော် 0.3 ချားတယ်အဲ့တော့ကျွန်တော်တို့ဘယ်လိုစကေးယူမလဲဆိုတော့အခုဒီကနေဒီထိကို 1.4 မှာကျွန်တော်တို့ကအောက်ကမြင်းတစ်ခုနဲ့တစ်ခုကြားမှာ 0.3 စီချားသွားမှာဆိုတော့ကျွန်တော်တို့ 1.4 ကို 0.3 ပေါင်းကြည့်လိုက်အဲ့ဒါဆိုပထမဆုံး guideline တစ်ခုရမှာနော်အဲ့တော့ 1.4 နော် 1.4 အကျယ်ကိုကျွန်တော်တို့ 0.3 ထပ်ပေါင်းမယ်ဒါဆိုဘယ်လောက်ရလဲ 1.7 နော်ဒါဆို view တွေကိုသွား new guide ဆိုတာလေးခေါ်ပါကျွန်တော်တို့အလျားလိုက်ထဲမှာဖြစ်တဲ့ horizon တွေထားမယ်ပြီးတော့ရင် 1.7 enter ခေါက်ဒါဆိုဒီအကျယ်က 0.3 ရှိတယ်ဟုတ်ပြီနော်အဲ့ 1.7 ဟိုမှာကျွန်တော်တို့ 0.3 ထပ်ပေါင်းမယ်ဟုတ်ပြီနော် 1.7 ကို 0.3 ထပ်ပေါင်းတော့ကျွန်တော်တို့2လက်မှရတယ်နော်အဲ့တော့ view တွေကိုသွား new guide ခေါ် horizon တွေ2လက်မှဒါလေးကပထမဆုံးချိန်ဟို guideline ချတာလေးပဲအလုပ်ချုပ်ပါနောက်ပိုင်းဒီဟာလေးကိုစေထားလိုက်စေထားပြီးသွားလို့ရှိရင်ကိုကအဲ့လိုမျိုးပုံစံဟို size အသေးပေါ်မှာ size ရမယ်ဆိုရင်ကိုချိုးထားတဲ့ size အချိုးပေါ်လေးမှာကျွန်တော်စာသွားရိုက်ပြီးတော့ print ထုတ်ပေးရုံပဲဟုတ်ပြီနော်အဲ့တော့အရန်လွယ်တယ်ပထမဆုံးတစ်ချိန်ပဲကျွန်တော်တို့ guideline ချဖို့လုပ်မယ်ဟုတ်ပြီနော်အဲ့တော့ okay ကျွန်တော်တို့အခု2လက်မှရပြီနော်2လက်မှမှာ guideline တစ်ခုကြာဒီကျယ်တွေကကျွန်တော် 0.3 ပဲရှိမှာအဲ့တော့အခုဒီထိကို2လက်မှ 0.3 ထပ်တူပါနော် view တွေကိုသွား new guide ဆိုတာလေးခေါ်မယ် horizon နဲ့ 2.3 ပေါ့ဒါဆိုရသွားပြီအဲ့ကျွန်တော်မြင်းလေးတာပါနော်မြင်းလေးတာမယ်ဆိုတော့ကျွန်တော်တို့ဒီဘက်က u ကိုနှိပ်ပြီးတော့ rectangle tool လေးယူလိုက်နော်ပြီးတော့အောက်မှာသူ့ကိုဖိလိုက်ပေါ့ဖိပြီးသွားရင်တော့ line tool လေးရှိ line tool လေးယူတကယ်လို့ဖိပြီးတော့မယူချင်ဘူးဆိုရင်ကျွန်တော်ရှေ့မှာတင်ခဲ့ရနော်သက်ဆိုင်ရာသူ့ရဲ့ shortcut က u အဲ့ဒါမှအောက်က tool လေးဆက်ပြီးပြောင်းရင် shift ကိုဖိထားပြီးတော့ u ကိုနှိပ်ပြီးတော့ပြောင်းလို့ရတယ်ဆွဲမယ်ဒီကနေဒီထီပေါ့ဘေးသားတော့ကျွန်တော်တို့အနေတော်လောက်ခြံခဲ့ပါဒါကတော့မတိုင်တော့ဘူးနော်โอเคဒါဆိုရပြီအဲ့ဒါလေးမှာကျွန်တော်ပွားလိုက် control J နဲ့ပွားနော်ပြီးတော့ရင်အောက် arrow key လေးကိုနှိပ်ပြီးတော့အောက်ကိုဆွဲချပါ control J နဲ့ထပ်ပွားပြီးတော့ရင်အောက်ကိုဆင်းပါအောက် arrow key ပဲဖိထားလိုက်နော်မောင်းနဲ့ရွှေ့မညီပါဆိုလို့အဲ့တော့ control J
ပြီးသွားရင်အောက်ကိုဆင်းပါโอเคဒီ guideline လေးခဏဖျောက်ကြည့်ခြင်းကျွန်တော်တို့ shortcut လေးပြပါမယ် control နဲ့ဝစ်စာနှလုံးပေါက်ရိုက်တဲ့ခလုံးလေးနဲ့တွဲနေလိုက် guideline လေးခဏပြောက်သွားပါလိမ့်ကျွန်တော် control ဖိထားပြီးတော့ဒီက full column key လေးပေါ့နော် L ကဘေးက key လေးကိုနှိပ်လိုက်ရင် guideline လေးခဏပြောက်သွားပါလိမ့်ဒီပုံမှာကျွန်တော်စာရိုက်ပေးရုံပါပဲဟုတ်ပြီနော်ကျွန်တော်တို့ပြီးသွားရင် A4 ထဲကိုထည့်မှာဆိုတော့ဒီစာဒီကျွန်တော်တို့ချထားတဲ့အချိုးကဘေးမှာဘောင်သားမရှိရင်ဟိုမှာအချိုးချဖို့ခတ်ပါလိမ့်မယ်အဲ့တော့ background လေးရအောင်လော့ဖြုတ်မယ်လော့ဖြုတ်ပြီးတော့သူနှစ်ချက်နှိပ်ပြီးသွားရင်ကျွန်တော်တို့အဲ့မှာ stroke ထဲကိုသွားနော်ယာယီပေါင်လေးခတ်မှာဟိုကြရင်အချိုးပြန်ချဖို့တယ်နော်အဲ့တော့အနီလေးခဏပေးထားလိုက်ယာယီပါဟုတ်ပြီနော်ဒီ guideline ကိုကျွန်တော်လော့ဟိုလုပ်လိုက်လို့ရပြီ control G နဲ့ပေါင်းလိုက်လို့ရပြီကြာမနော်အဲ့ပြီးသွားရင်စားရိုက်မယ်ဒါလေးကိုလည်းကျွန်တော်တို့စိတ်ထားပါနော်โอเคကာစာလေးချပြီးသွားရင် font လေးပြောင်းကျွန်တော် font နေတော့ပြုတ်တယ်โอเคအဲဆိုရင်ပုံမှန်ဆိုတော့မြန်မာ font သုံးတော့ W01 ကနေပြီးတော့ W80 ဒီ font လေးအများကြီးပဲရှိတယ်အဲ့ဒီကအလှဆုံး font လေးသုံးပါ W19 W60 W53 လို့ပါလို့ပေါ့နော်အစုံလိုက်ပြီးတော့သုံးကြည့်ပါအကြောကြည့်မှာအခု font လေးလောလောဆယ်ပြုတ်နေတဲ့အတွက်အင်္ဂလိပ်လိုပဲရေးလိုက်မယ်နော်အဓိကအချိုးရသွားရပြီအဲ့တော့ကျွန်တော်လောလောဆယ်ဒီ font လေးယူလိုက်မယ် sorryခေါက်လိုက်မယ်နော်ဒီတော့ဒါလေး order နဲ့ပေါ့နော်ပြီးသွားချမယ် sorry control J နဲ့ပွားပြီးတော့အောက်ကိုဆွဲလိုက်ရတယ်အကီးမချက်တွေဘာတွေပွင့်နေကျွန်တော်တို့ control shift တွဲတာတို့နောက်တစ်ခါ order ဖိတဲ့အခါမှာကျွန်တော်တို့ခက်ခဲရှိနိုင်ပါတယ် control J နဲ့ပွားပြီးတော့အောက်ကိုချဒါကျွန်တော်အကြံเนาะပြီးသွားလို့ရှင်ကျွန်တော်တို့ print ထုတ်တဲ့အခါမှာနည်းနည်းစာလေးတွေအပေါ်မြင်းနဲ့သွားထိနေတာတို့ဘာလို့ဆိုရင်တော့ထိတဲ့ line ဟိုမှာကျွန်တော်တို့ဘာလုပ်ရမလဲဆိုစာလေးတွေအပေါ်တင်တာတို့အောက်ချတာတို့ကျွန်တော်ဒီလိုမျိုးလုပ်ရမှာပါเนาะကာစာဖြောက်တာသိမယ်နော် control enter ဘေးမှာ logo တွေပါလေးထည့်ကျင်တယ်ဆိုလဲရသေးရဲ့နော် logo လေးပါလေးထည့်ကျင်တယ်ဆိုရင်ဒီလိုပဲဆွဲထည့်လိုက်တော့နော်ပြီးသွားရင်ဒါခောက်control T နဲ့ချုပ်မယ်အောက်ဘက်မှာဒီဟာလဲရှိတာဆိုတော့ဒါနဲ့သွားညှိလို့မရအောင်နော်သူအောက်က line လေးနဲ့တဒန်းနဲ့ဆိုတော့ဒါလေးကိုလည်းပြန်ပေးလိုက်ဒီလောက်ဟုတ်ပြီနော်โอเคဒါတွေအားလုံးပြီးသွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့ group လေးခဏဖွဲ့ခဲ့ control G ဟုတ်ပြီနော် file နဲ့ယူခေါ်ပါ A4 sorry ကျွန်တော် inches ပြောင်းမှုမိသွား file နဲ့ယူခေါ် A4 ဒီမှာ inches ပြောင်းမယ်ပြီးသွားရင် okay ပါပြင် Sona ကဒီကောင်လေးကိုယူလာလိုက်မယ်ဟုတ်ပြီနော်ပြီးသွားရင် control T နှိပ်မယ်လှည့်ပြီးစာရွက်နဲ့အတီထားလိုက်မယ်နော်အတီထားပြီးသွားရင်ကျွန်တော်နောက်တစ်ချိန်ပြန်သုံးလို့ရအောင်မလုပ်မလဲဆိုတော့ပေတန်လေးခေါ်လိုက် control နဲ့ R နဲ့နော်ပေတန်ပြောက်နေ guideline လေးလိုက်ချလိုက်ဒီမြင်းလေးတွေပြေးကပ်ဖို့ကကျွန်တော် view ထဲမှာ snap to ဆိုတာလေးကိုကျွန်တော်အမှန်ချက်တာမှာပြေးကပ်မှာနော် view ထဲမှာကျွန်တော် snap
ပြီးတော့ snap to မှာအကုန်လုံးအမှန်ချက်ထားလိုက်ပါနော်ဒါဆိုရင်ကျွန်တော်တို့ဆွဲထားတဲ့မြင်းလေးတွေကိုတွားပြီးတော့ guideline ပြည့်ကပ်သွားပါလိမ့်မယ်ရလားဟုတ်ပြီနော်ဒါလေးပဲအချိုးချထားရပြီဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဟိုနောက်တစ်ချိန်မှားသွားလို့ဘာလို့ဆိုလို့ရှိရင်ပြန်ပြင်ခြင်းလဲဆိုရင်ဒီစာရွက်ကိုလှည့်လို့ရတယ်ကျွန်တော်တို့ image တွေကိုတွား image rotation တွေကိုတွားမှာ90 degree CW 90 degree CCW ဒါတွေနဲ့လှည့်ပြီးတော့စာကိုပြင်လို့ရတယ်အဲ့တော့ဥပမာကျွန်တော်တို့ print ထုတ်လိုက်လို့ဒီဒုတိယစာကြောင်းလေးကမြင်းချောင်းမှာကတ်နေတယ်ပေါ့နော်အပြင်မှာထုတ်လိုက်တဲ့အခါမှာဒီစာကြောင်းလေးကမြင်းချောင်းကိုကတ်နေတယ်ဆိုတော့ဘာလုပ်မလဲဆိုတော့နည်းနည်းလေးအပေါ်လို့ guideline တွေတော့ဒီတိုင်းပဲထားဟုတ်ပြီနော်ဒီဒုတိယစာကြောင်းလေးဘာလုပ်မလဲဆိုတော့ကျွန်တော် select ပေးအပေါ်လေးဒီလိုမျိုးနည်းနည်းလေးတင်ကြည့်အဲဆိုအပြင်မှာပြန်တက်သွားတာမျိုးရှိပါတယ်နော်ဒါတော့ကိုယ့်ရဲ့ printer မှာမူတည်ပြီးတော့စမ်းကြည့်ရမှာပါကျွန်တော်လည်းစမ်းကြည့်တော့ဒီ scale တိုင်းမဝင်ဘူးနည်းနည်းလေးအပေါ်တင်ပေးရတာရှိတယ်အဲ့တော့မှ scale ကြိုက်တာပေါ့နော်အဲ့ထုတ်တဲ့ခါမှာကျွန်တော်ဘောင်ကြီးမလိုတော့ဘူးနော်ဒီဟာကြီးကိုဖြတ်လိုက်တော့မယ် layer style ထည့်ထားတာဆိုတော့ဒီ layer style ကိုကျွန်တော်တို့အောက်ကိုဆွဲချလိုက်အမိုင်ပေါင်းတွေကိုဒါဆိုရသွားဒီချိုးတိုင်းကျွန်တော်တို့စာရိုက်ရုံပဲဟိုတခုမှားသွားလို့ရှိရင်ဖြတ်ပြီးတော့ပြန်ပြင်ပေါ့စာရီပြောင်းဒီလိုမျိုးသွားလို့ရတယ် print ထုတ်တဲ့အခါမှာကျွန်တော်တို့ဒီဘေးတိုက်ထုတ်လိုက်ရတယ်ဒါမှမဟုတ်လို့ရှိရင် image တွေကိုသွား image rotation တွေကိုသွား90 degree CCW ကျွန်တော်ပြန်နှိပ်လိုက်ပြန်လှည့်ဖို့နော်ဘယ်မှာထားမလဲဆိုဘယ်ဘက်မှာကတ်ထားမှာဒီလိုလေးထားဟုတ်ပြီနော်အဲ့တော့ size ကိုလည်းဘယ်ညာမှားထည့်လို့ရှိရင်မြင်းနေနဲ့လွဲတတ်တယ်နော်အဲ့ဒါတော့ကိုယ့်အကိုပြန်ချဲရမှာနော်အဲ့တော့ကျွန်တော်ဒီတိုင်းလေးထည့်မယ်ဆိုရင် size ကိုဒီပုံစံနဲ့လေးထည့်တစ်စိတ်တော့ဒီနားလေးမှာရှိမှာပေါ့ဒါတော့ printer နဲ့ထည့်ပြီးတော့စမ်းကြည့်မှသိမှာနော်တကူတော့စမ်းကြည့်လိုက်ပေါ့မဟုတ်ရင်ဒီစာကြောင်းဒီမြင်းနေရဘယ်မှာသွားပေါ်တယ်လဲဆိုတော့ဒီဘက်ချမ်းကြီးမှာသွားပေါ်တတ်တယ်ပြောင်းပြန်နေဖြစ်တယ်လို့ပြောင်းပြန်နေသွားပြီးပေါ်တတ်တယ်လေအဲဘာကြောင့်လဲဆိုတော့စာကြီးထည့်တာပြောင်းပြန်ဖြစ်ရင်လေစကိမကြတတ်ပါဘူးလွဲနေတတ်ပါရဲ့နော်အဲ့ဒါလေးဒါကိုယ့်အကိုစမ်းကြည့်ရမှာပါ printer တွေကိုတော့ကိုယ်အဆင်ပြေလို့ထည့်ပေးပါနော်ရှင်းတော့မှန်အောင်တကယ်လို့စောင်းသွားလို့ရှိရင်ကျွန်တော်တို့ပုံမှန် printer တွေကိုထည့်တဲ့စာကြီးကိုပုံမှန်တိုင်းပဲထည့်ပြီးပါနေမှာဒီစာလေးကိုလှည့်လိုက် control T sorry ကျွန်တော်မှားပြီဒါလေးအကုန်လုံးကို group ပြန်ဖွဲ့ control T ပြီးသွားရင်လက်ရှစ်ဖြစ်ပြီလဲနော်အဲ့ဒါခေါက်ဒါဆိုရင်ပြန်ပြီးတော့ထုတ်ကြည့်ပါနော်ဒါဆိုရလောက်မယ်ထင်ပါတယ်အချိုးချတာပါပဲနော်ကျွန်တော် page maker တင်တန်းမှာလည်းဒါလေးထည့်ပေးထားပါတယ် okay ဒါဆိုရလောက်မယ်ထင်ပါတယ်နော်ဒါလေးကိုကျွန်တော်စကိတ်ချပြီးသွားရင်စိတ်ထားလိုက်ပါစိတ်ပြီးသွားလို့နောက်တစ်ချိန်စာရေးအသေးပေါ်မှာစာဒီပါရိုက်ချင်လို့ဆိုရင်ဒါလေးကိုဖွဲ့စာလေးတွေပြောင်းပေးလိုက်ရင်ရပြီရမှာနော်အဲ့တော့ okay ဒါဆိုဒါလေးကိုလည်းစမ်းကြည့်ပါမရတာရှင်းပြောပါဟုတ်ပြီနော်အဆင်ပြေပါစေခင်ဗျာ